မင်္ဂလာပါဒီမှာရေခဲပြမလို့တော်တော်လေးအေးတယ်ရေလည်းမခံနိုင်ဘူးခဲနေပြီဒီမှာရေခဲရေပါဒီမှာဒီပုံးထဲမှာထည့်ထားတဲ့ရေလည်းအကုန်လုံးရေခဲဖြစ်ကုန်တယ်စလုံးနှစ်ခုရေမဟုတ်တော့ရေခဲဖြစ်တော့တယ်ဒါတော့ကျမတို့အိမ်နောက်ပေးပါနော်ဒီလိုမျိုးခဲကုန်ပါတယ်ဒီမှာအေးတယ်ထိုးတော့အောက်မရောက်နိုင်ဘူးမှာတော်တော်လေးနဲ့တယ်အီလီအေးချမ်းအိမ်နောက်ပေးမှာ3 ရက်မြောက်နေပြီနင်းနေရအထူကြီးပဲရှိသေးတယ်ဒီမှာဒါအေးတော့အိမ်နောက်ပေးတော့မထွက်ဖြစ်ဘူးဒီနေ့နေနဲ့တာတော့ထွက်လာတာတော်တော်လေးထူတယ်နင်းနေကတ်တယ်အော်အင်ဂျီထဲဝင်နေအေးတယ်ဟာအင်ဂျီထဲဝင်အောင်မပတ်တတ်လေအေးလေ3 ရက်ရှိနေပြီမပျော်သေးဘူးဒီမှာခဲနေပြီရေပိုက်တယ်ထူကြီးပဲအိမ်နောက်ပေးမှာဒီအော်ရေပိုက်ရတယ်လို့ခဲတာကြည့်တော်လေးခဲတော့တယ်ရေပိုက်ရတယ်လို့ခဲတော့မရေခဲโอ้ပိုက်ထဲမှာခဲတယ်ဒီမှာကြာလာပြီโอ้ဒီအဲကွန်းပေါ်မှာလဲရှင်းရမယ်ထင်တယ်နော်အကုန်လုံးခဲကုန်တယ်အထက်မှာလဲအဲ့လိုခဲကုန်